relationship တိုင်းမှာအစစ်အမှန်တွေက9ယောက်အပြင်ပုံမရှိဘူးလို့တော့ကြောက်တော့ထင်တယ်ဗျစစ်မှန်တဲ့ relationship တိုင်းမှာဒီနှစ်ချက်ကိုမူတည်ပြီးတော့ကြောက်ကတော့တိုင်းတာလေးရှိတယ်နံပါတ်1ကိုယ့်အတွက်အချိန်ပေးလားကိုကအချိန်ပေးသလား तू ကကိုယ့်အတွက်အချိန်ပေးသလားဘယ်တော့ပဲမအားဘူးဘယ်တော့ပဲအလုပ်ရှုပ်နေသည်ဖြစ်စေဘယ် relationship မဆိုကိုယ့်အတွက်အချိန်ပေးတယ်ဆိုရင်ဒါကစစ်မှန်တယ်လို့ပြောလို့ရတယ်နောက်တစ်ချက်ကတော့ကိုနောက်ကျောလှည့်ပြီးကြောခိုင်းလိုက်တဲ့မှာစိတ်လုံခြုံစွာနဲ့ရှေ့ကိုတလန်းချင်းလမ်းလျှောက်ဖို့ confidence ရှိလားဒါမှမဟုတ်ရင်စန့်ကျင်ဘက်အနေနဲ့ तू နောက်ကျောလှည့်ပြီးကြောခိုင်းလိုက်တဲ့မှာကိုကသူ့အတွက်စိတ်လုံခြုံမှုရှိအောင်ဘလို့ protection ဘလို့ကာကွယ်မှုတွေပေးတာလဲဒါမျိုးပေါ်မှာမူတည်ပြီးတော့ relationship တွေကိုတိုင်းတာတာဗျကိုတော့လည်းအချိန်မပေးဘူးမအားဘူးကြီးပဲပြောနေတေးကြတယ်ခင်ဗျားပေါ်မှာ तू ဒီလောက်ကြီးမဟုတ်နေဘူးအဲ့လိုပဲနံပါတ်1အချက်အနေနဲ့ခုနကပြောခဲ့သလိုပဲကိုနောက်ကျောလှည့်ပြီးတော့ကြောခိုင်းလိုက်ပြီဆိုတာနဲ့ကိုစိတ်ကိုမလုံခြုံဘူးဒီကောင်ငါအကြောင်းဘာမှပြောနေမလဲလို့စိတ်ကထင်နေပြီ तू ကငါတော့တခုခုနောက်ွယ်ကနေလုံနေပြီလို့ထင်နေတယ်ဆိုရင်ဒါက relationship ကောင်းတယောက်မဟုတ်ဘူးမိတ်ဆွေပဲဖြစ်တကယ်ချင်းဖြစ်ဖြစ်ဆွေမျိုးသားချင်းအပေါင်းအသင်းရောင်းရင်းနေပဲဖြစ်ဖြစ်ညီကိုမောင်နှမပဲဖြစ်ဖြစ်မိသားစုဝင်တွေပဲဖြစ်ဖြစ်ပေါ့အဲ့တော့ကိုကစိတ်ချလုံခြုံစွာနဲ့ကြောခိုင်းပြီးလမ်းလျှောက်ရဲမှာစစ်မှန်တဲ့ relationship လို့ခေါ်တာအဲ့တော့တချို့စစ်မှန်တဲ့ relationship တွေကမိသားစုထဲမှာလည်းရှိကြမှာရှိတယ်မိတ်ဆွေပေါင်းအသင်းရောင်းရင်းတွေမှာလည်းရှိကြမှာရှိတယ်ဆရာတပည့်တွေမှာလည်းရှိကြမှာရှိတယ်ဒါပေမဲ့တကယ်လို့ခင်ဗျားတို့မှာအဲ့ဒီစိတ်ချလုံခြုံစွာနဲ့နောက်ကျောလှည့်ပြီးတော့လမ်းလျှောက်ရဲတယ်ဆိုရင်အဲ့ဒါခင်ဗျားတို့ဘရောမှလက်မလွတ်ပါနဲ့ဒီလိုပဲတယောက်ကကိုယုံကြည်လို့စကားလာပြောတယ်အတွင်းတွေလာပြောတယ်ဆိုရင်လေသူ့ရဲ့နောက်ကျောကိုလုံမှုခင်ဗျားတို့မှာကာကွယ်ပေးဖို့တာဝန်အပြည့်အဝရှိပါတယ်